ဥကိုရင်ကဟာပြင်ပလောကီနေပင်မှန်သမျှမှာအောင်မြင်နေပေမဲ့ကိလေသာတွေရဲ့ထိုးနှက်မှုအလူအလဲခံရတဲ့အတွင်းဒရာမှာတော့အင်မတန်ကြာများနေခဲ့ရပါတယ်။ဆရာကြီးဥကိုရင်ကရဲ့ဒုတိယတာကြီးဖြစ်သူဘန်နူလာဦးရွှေကပြောပြခဲ့ပါတယ်။ ဆရာကြီးဦးဝင်ကမှာဆွဲကပ်ခဲ့တဲ့ယောဂါကမိုင်ဂရိန်းခေါ်ဦးကြီးကောင်းကင်နာဖြစ်ပြီးယောဂါပေါ်ပေါက်လာခြင်းဆိုမခံမရနိုင်အောင်ခေါင်းထဲမှာကိုက်ခဲတဲ့ဝေဒနာကိုခံစားရပါတယ်။မြမပီမာတွေမကကဘာအနှက်တမားတော်ကြီးတွေနဲ့ကုသပေမဲ့လည်းသူ့ဝေဒနာဟာမသက်သာခဲ့ပါဘူး။ဆရာကြီးရဲ့မိတ်ဆွေတဦးဖြစ်သူတရားသူကြီးဟောင်းဦးချန်ထွန်းကတော့ဒါဟာစိတ်နဲ့ဆက်ဆက်တဲ့ယော
ခင်ရဲ့ဝိပဿနာရိပ်သာကိုတွားရောက်တင်ကြောင်းအကြံပေးပါတယ်။အဲ့ဒီအကြံပေးချက်ကိုလက်ခံပြီးဆရာကြီးဥကိုရင်ကဟာငွေစင်းမင်းကြီးဥပခင်ရဲ့အင်းအားမြိုင်လန်းက IMC ရိပ်သာကိုရောက်ရှိခဲ့ပါတယ်။ဒါပေမဲ့ဆရာကြီးဥပခင်ကဥကိုရင်ကအနေနဲ့ယောဂပျောက်ကင်းခြင်းလို့တရားထိုင်တာမဟုတ်ဘဲတကယ်တရားကိုရလို့သိလို့တဲ့အတွက်တရားထိုင်တာမျိုးသာဖြစ်တဲ့ကြောင်းကိုတရားထိုင်ရင်ယောဂါကလည်းသူ့ဟာသူပျောက်ကင်းသွားတာမျိုးဖြစ်နိုင်ကြောင်းပြောပြပါတယ်ဒီလိုနဲ့နောက်ဆုံးတော့ဥကိုရင်ကဟာအသက်32နှစ်အရွယ်1955ခုနှစ်မှာဆရာကြီးဥပခင်ရဲ့ရိပ်သာကိုဝင်ရောက်ပြီးဝိပဿနာတရားကိုကျင့်ကြံအားထုတ်ခဲ့ပါတော့လေ ဥကိုရင်ကဟာတရားထိုင်ခဲ့ပြီးမကြခင်မှာပဲမိသားစုအားလုံးခေါ်လာပြီးဗုဒ္ဓဘာသာကမ္မဋ္ဌာန်းတရားများကိုအားထုတ်စေခဲ့ရမှာမိသားတစုလုံးလည်းတရဏဂုံတည်ခဲ့ကြပါတော့တယ်တရားတော်ရဲ့လက်ငင်းအကျိုးကျေးဇူးထူးခြားပုံများကိုကိုတွေ့သိရှိပြီးတဲ့နောက်ဥကိုရင်ကတို့မိသားစုအိန္ဒိယကိုဖျားဖူးထွက်ခဲ့ကြပါတယ ဖျားဖူးခီးစဉ်မှာနာလန္ဒတက္ကသိုလ်တည်ရှိခဲ့ရာအရောက်ခေါင်းကိုက်ဝေဒနာတစ်ချိန်ပြန်ပေါ်ပြီးတဲ့နောက်နှစ်ရှည်လများဆွဲကပ်ခဲ့တဲ့ခေါင်းကိုက်ဝေဒနာကြီးဟာအပီးတိုင်ပျောက်ကင်းသွားပါတော့တယ်
ဥကိုရင်ငါတို့မိသားစုဗုဒ္ဓဘာသာဝင်တွေဖြစ်သွားပြီးတဲ့နောက်ဆရာကြီးဥပခင်ရဲ့ IMC ရိတ်တာဓမ္မရောင်ကြီးဇေဒီတော်မှာအိန္ဒိယຫນွေဘွားများပါဝင်တရားအထုတ်လာခဲ့ကြပါတယ်တရားဒီဟူသောထောက်တရားရရှိသွားပြီးဖြစ်တဲ့အဲ့ဒီကာလစီးပွားရေးလုပ်ငန်းအရရက်ကိုပြည်သူပိုင်ပြုလုပ်တဲ့အခါဥကိုရင်ကဟာဘာမှမတုံ့လောက်တော့ပါဘူးစီးပွားရေးကိုအချိန်မပေးရတော့ဥကိုရင်ကဟာရက်ရှည်တရားဘက်တွေလည်းဝင်နိုင်ခဲ့ပါလေဆရာကြီးဥပခင်ရဲ့ညွန်ကြားမှုနဲ့ဗုဒ္ဓစာပေတွေကိုစနစ်တကျသင်ယူနိုင်ခဲ့ရုံမကဟိန္ဒီဘာသာသို့ပါပြန်ဆိုရေးသားခဲ့ပါတယ်ဆရာကြီးဥပခင်ရဲ့ IMC ရိတ်တာမှာဓမ္မယုံဟောင်းကြီးကိုပြုပြင်ခြင်းအဆောက်ဦးတစ်နှစ်ခုစောက်လုပ်ခြင်းအပြင်ရိတ်တာဝင်တွေအတွက်လမ်းကိုလည်းခန်းနာချုံးမွေ့စေခဲ့ပြီးပရိပတ်တိယောပရိယတ္တိပါအတောင်နှစ်ဖက်စုံလင်စွာဖြင့်ပရိဝေဒဓမ္မကောင်းဝင်ထက်ကိုပြန်တက်နိုင်ခဲ့ပါတော့တယ်ငတ်တယ်လို့ပါပဲဘဝဟာနှစ်ကြိမ်မွေးဖွားခဲ့ရတယ်ပထမအကြိမ်အမိဝမ်းမှကျွတ်ပေမဲ့အဝိဇ္ဇာဥက္ကုဏ်ထဲမှာပဲရှိနေသေးတဲ့ဘဝပါဒုတိယအကြိမ်မှာတော့အဝိဇ္ဇာဥက္ကုဏ်ကိုဖောက်ထွက်ပြီးဓမ္မကိုသိရှိလို့အမှန်တကယ်လူလားမြောက်ခဲ့တဲ့ဘဝပါဥကိုရင်ကကိုအစ်စ်ပြန်လဲမွေးဖွားပေးခဲ့တဲ့ဓမ္မဖခင်ကတော့နိုင်ငံကုံဆောင်ငွေစင်းမင်းကြီးတေစီသူဥပခင်ဖြစ်ပါတယ်တဲ့ဥကိုရင်ကအင်မတန်ချစ်ခင်လေးစားရတဲ့ဓမ္မဖခင်ဆရာကြီးဥပခင်ကို1899ခုနှစ်မတ်လ6ရက်နေ့ရန်ကုန်မြို့အထက်ပစွန်တောင်ပြုံးချိုရက်ကွက်မှာဖွားမြင်ခဲ့ပါတယ်မိဘတွေကတော့အဘပွဲစားကြီးဥပေါ့နဲ့အမိဒေါ်စောမေပါငယ်စဉ်ကဖုန်းတော်ကြီးကျောင်းရန်ကုန်မက်သဒစ်နဲ့ရန်ကုန်စိန်ပေါ်ကျောင်းတို့မှာစကောလာရှစ်ရတဲ့အထိထူးကျွန်စွာပညာသင်ကြားခဲ့ပြီးစေတန်းမှာလည်းရွှေတစိမ့်စုရရှိအောင်မြင်ခဲ့ပါတယ်မြန်မာနိုင်ငံစည်ရင်းစစ်ချုပ်ရုံးမှာအထူးရုံးဝန်တော်ဖြစ်ခါနီးတာဝန်ထမ်းဆောင်နေစဉ်မှာဘဝဘဝပါရမီတွေနှိုးဆော်လာတဲ့အတွက်ရန်ကုန်တစ်ဖက်ကန်းဒလပြောပွဲကြီးမှအနာဂံဆရာတက်ကြီးထံရောက်ရှိပြီးနီးနာခံယူကဝိပဿနာတရားကိုအားထုတ်ခဲ့ပါတယ်ဆရာကြီးဥပခင်ရဲ့ဆရာကတော့အနာဂံဆရာတက်ကြီးဖြစ်ပါတယ်ရန်ကုန်တစ်ဖက်ကန်းဒလပြောပွဲကြီးဇာတိပါ။ဆရာတကြီးဟာကျေးဇူးရှင်ဗေဒီဆရာတော်ဖရာကြီးရဲ့ဤနိမ့်တရားအတိုင်းကြင့်ကြံအားထုတ်ရင်းတရားထူးရရှိခဲ့ရမှာဆရာကြီးဥပခင်အပါအဝင်ထောင်နဲ့ချီသောတပည့်များကိုပြန်လည်တရားပြသပေးနိုင်ခဲ့တာပါပဲပထမဆုံးလူပုဂ္ဂိုလ်တရားပြဆရာအဖြစ်ဗေဒီဆရာတော်ကြီးကိုတော်တိုင်ထောက်ခံအားပေးခန့်အပ်ခဲ့တဲ့ပုဂ္ဂိုလ်များကြီးပါအနာဂတ်ဆရာတကြီးဟာမိမိကိုယ်ပိုင်တရားအတွေ့အကြုံနဲ့လေဒီဆရာတော်ကြီးရဲ့ကျမ်းပေါင်းများစွာကိုကိုးကားပြီးဒလမြို့နယ်ကျော်ပွဲကြီးရွာဓမ္မယုံဇေယျမှာနှစ်ပေါင်း30ကြာတရားဓမ္မများသင်ကြားပေးရင်းအသက်82နှစ်အရွယ်1945ခုနှစ်မှာကွယ်လွန်ခဲ့ပါတယ်သာသနာနှစ်2500အလွန်နှစ်900တွင်ဝိမု ക്തി တခစ်စမ်းသစ်လာမည်ထိုအခါသမယ၌တန့်စင်သောတရားဓမ္မများကဘာတဝန်းသို့ပြန့်နှံ့အောင်စောင့်ကျင်းပေးရတွင်ယဟန်တန်ဃာများသာမကဖျားရှင်လက်ထက်တော်ကစိတ်ထတကြွယ်ကဲ့သို့လူပုဂ္ဂိုလ်များလည်းထိထိရောက်ရောက်ပါဝင်လာလိမ့်မည်အခုလိုအနာဂတ်ကိုကြိုတင်မျှော်မြင်ယုံကြည်ပြီးဆရာတက်ကြီးကိုပထမဆုံးလူပုဂ္ဂိုလ်တရားပြဆရာအဖြစ်ခန့်အပ်တောင်းဝင်ပေးခဲ့သူကတော့
အဂါမဟာပဏိတာဘွဲ့နဲ့ဒီလစ်ဒေါက်တာအော့ဖ်လစ်ထရေချာဘွဲ့ရလေဒီဆရာတော်ဦးညာနာတစဖြစ်ပါတယ်။စကိုင်းတိုင်းမုံရွာမြို့ဒီဘဲရင်နဲ့ဆိုင်ပြင်းရွာသားလေးမောင်တက်ခေါင်ဟာအသက်15နှစ်သားမှာရှင်ညာနာတစဘွဲ့ကိုခံယူပြီးရှင်သာမဏေဖြစ်ခဲ့ပါတယ်။အရွယ်ရောက်တဲ့အခါမှာတော့ငယ်ဆရာတော်ဦးနန္ဒကိုပဲဥပ္ပစေပြုပြီးမြင့်မြတ်တဲ့ယဟန်ဘဝကိုတက်လှမ်းခဲ့ပါတယ်။ယဟန်ဘဝအစပိုင်းပရိယတ္တိစာပေများတင်ကြားခဲ့ပြန်လည်ပို့ချခဲ့စဉ်16နှစ်တာကာလအတွင်းသတင်းသုံးတော်မူခဲ့တာကတော့မန္တလေးမြို့မင်္ဂလာစံကျောင်းတိုင်မှာပါ။ရှေ့ပိုင်းသုံးနှစ်မှာပိဋကတ်သုံးပုံကိုကျွမ်းဝင်နှံ့ဆက်စွာတင်ယူစီးပူးခဲ့ပြီးနောက်ပိုင်း6နှစ်မှာတော့စာတင်သား 2,000 ကျော်ကိုပြန်လည်တင်ကြားပို့ချခဲ့ပါတယ်။ထူးချွန်တဲ့တင်ကြားမှုစွမ်းရည်ကြောင့်ရှင်ဘရင်ကပထမစာချဆရာတော်ဘွဲ့ဆက်ကပ်ခဲ့ပေမဲ့မာမာနဖြစ်ပွားခြင်းမရှိ။မိမိကိုယ်ကိုတန်ခါဝန်ဆောင်ဖြစ်ခံယူပြီးကျောင်းပရဝံလှဲခြင်းချင်းတောက်ရီသုံးရီများဖြည့်ဆည်းခြင်းအပြင်ကုဋီများကိုပါစေကျော်တန်ရှင်ပေးခဲ့ပါတယ်။1889ခုနှစ်မှာတော့ဆရာတော်ဟာမုံရွာမြို့အရှိမြောက်အရက်မှာရှိတဲ့လေဒီတို့တောရစောက်တီရန်ကြွချီတော်မူခဲ့ပါတယ်အဲ့ဒီအချိန်ကစလို့လေဒီဆရာတော်ဘုရားကြီးရဲ့လို့မြမပြည်တနန်တလျာစတင်ကြော်ကြားခဲ့တာပါပဲ။လေဒီဆရာတော်ကြီးဟာလေဒီတောရနဲ့မုံရွာတစ်ဖက်ကရွှေတောင်ဥရိုမှာတရားဓမ္မများကိုပေါ့မြောက်အောင်ကြင်ကြံအားထုတ်ရင်းဒီပဏိကျမ်း105ချမ်းကိုလည်းရေးသားပြုစုခဲ့ပါတယ်။တပည့်အစဉ်အဆက်ဖြစ်ကြတဲ့အနာဂတ်ဆရာသက်ကြီးဆရာကြီးဥပခင်နဲ့အခြားသောဆရာသက်ကြီးရဲ့တပည့်များဆရာကြီးဥကိုဝင်ကနဲ့နောက်ထပ်မြောက်များလှစွာသောဓမ္မမျိုးဆက်အဆင့်ဆင့်တို့ဟာလေဒီဆရာတော်ကြီးရဲ့ကျေးဇူးတရားတွေကိုမိမုတ်တီတစ်ခေလုံးညွှန်းဖော်ချီးကျူးနေကြအောင်မှာဖြစ်ပါရယ်ခင်ဗျာ။ဆရာတက်ကြီးကဲ့သို့သောလူပုဂ္ဂိုလ်ကိုတရားပြဆရာအဖြစ်ပြောထောင်ပေးစဉ်ကတည်းကဒီတပည့်အစဉ်အဆက်မှတဆင့်ဗုဒ္ဓသာသနာကဘာကိုပြန့်လိမ့်မယ်ဆိုတဲ့အမျှော်အမြင်နဲ့ရည်ရွယ်ချက်လေဒီဆရာတော်ကြီးမှာရှိခဲ့ပုံပါပဲဆရာတက်ကြီးထံမှတဆင့်ဆရာကြီးဥပခင်ကဝိပဿနာအမွေတွေကိုဆက်ခံပြီးတရားပြပေးချိန်မှာနိုင်ငံခြားသားတချို့ဟာမဟာဩဒရဓမ္မစီတော်ကြီးကိုစတင်ညီဆန်ခွင့်ရလာပါပြီဆရာကြီးဥပဝင်ကရဲ့ဓမ္မဖခင်ဖြစ်သူမွေစင်းမင်းကြီးတရေစီသူဥပခင်ဟာ1968ခုနှစ်မှာတော့ညားပြလှတဲ့လောကီလုပ်ငန်းတာဝန်များမှအငြင်းစားရခဲ့ပါတယ်။တရားထိုင်ခြင်းပေမဲ့ရန်ကုန် IMC ကိုလာဖို့အခက်အခဲရှိတဲ့အထက်မြမပြည်မှပုံကိုယ်ဒီဆန္ဒပြပြီပေါ့။အကြောင်းကတော့အရင်ကခရီးဝင်များတွားလို့မရှိခဲ့တဲ့ဆရာကြီးဥပခင်ဟာအထက်မြမပြည်အတွက်နေဝေးတရားဘက်သွားရောက်ပြတာပြီဖို့စီစဉ်နိုင်ရလို့ပဲဖြစ်ပါလေ။ဆရာကြီးဥပခင်ရဲ့ပထမဆုံးရဝေးတရားစခန်းမန္တလေးမှာဖွင့်လှစ်နိုင်ဖို့လုံးဝတာဝန်ယူဆောင်ရွက်ခဲ့တာဥကိုဝင်ကနဲ့ဆွေမျိုးအတိုင်းဝိုင်းများပါပဲ။28လမ်းနဲ့28လမ်းကြား83လမ်းပေါ်ကကြာပန်းတိုင်လို့ရေးထားတဲ့လေးဓာတ်တိုက်အပေါ်ဆုံးဓာတ်အမိုးပြန်မှာယာယီတရားစခန်းအဖြစ်ပြင်ဆင်ခဲ့ကြပါလေ။တက္ကသိုလ်ရဲ့အငြိမ်းစားဒုတိယအဓိပတိကြီးဦးကိုလေးကလောင်အမည်ဇေယျမောင်ရေးသားခဲ့တဲ့ကဘာအနှံ့ဓမ္မအောင်လံစိုက်ထူနေသောဂုရုကြီးဦးကိုဝင်ကဆိုတဲ့စာအုပ်မှာဆရာကြီးဥပခင်ရဲ့ဦးကိုဝင်ကအပေါ်သဘောထားကိုအခုလိုမှတ်သားရပါတယ်ယုံကြည်တရားစိတ်အပြည့်အဝရှိ၍ဇွဲလုံးလအထုကောင်းမွန်လှသည့်အပြင်အသိဉာဏ်အရာ၌လည်းပြင်းပြင်းထက်မြက်လာသောဥကိုဟင်ကဆရာကြီးသည်
tuy tạo ra biểu lông ngang xì xin nguyên, thẻ tuyên xin ra chen biểu là hẳn xì về đi. Ugoi nga ha, thang kua ya chau sa khona khune, mimi ye za di manali ma, patama zong phuyn lệ tè tia ba ma bè. Sia ji uba khen ye, lạ thao sia phi, sa tên sao yu khe ya ba re. Sia ji uba khen tia bì bì dè nao, tia sit chen, akha khen nha phi shen chen, sa ra re u, thang kua ya ngā sa ngā gu nè kare ga, tu si ma tia tha yin la re, ugoi nga ho bè, sia ji ga, xiong yong chi chi, lue akhe ba re. Siaji uba kye uzo ne wite yabale omnizwa piso yogi alole jina wanda siaji upwene ugoingale aya shwin lanzwane shangong jangeta ugoingaye dama juda kyisa nyanaban lage yavare sabbe bhuta sabbe Pagala Sabbe Attabhava Paryapanna Sabba Ittiyo Sabbe Parisa Sabbe Arya Sabbe Anarya Manna Soso, Pien Uluye Yadi Uruwa, Kanako Ryu, Imya Sidalu. Ugoing a midazuye, jupatangale, jana yaduro, nalong se wangu, imia zibare. Siaji ubakeye, dutea ne witeasakao, tong kuya choksakona kunigabe, pin ulema, jimbazi, cheyabo. Looking in candidate on the trail, look out the Kalasakan when there's a can and away. I'm working that here. Javi and you don't meet so not a mark and the tongue that you're usually, and the lazy. ဥကိုရင်ကဤတဒါယုံကြည်မှုစိတ်အားထက်သန်မှုတို့မှာအမခန်းလေးလေးရှိလာပြီသည်စီမံအုပ်ချုပ်မှုကျွမ်းကျင်ခြင်းအပြောဆိုပြပြလိမ်မာခြင်းမိသည့်အခက်အခဲမဆိုဖြေရှင်းနိုင်ခြင်းတရားပြတရားနိုင်ပေါ်ပေါက်လာသောပြဿနာရရက်ကိုပင်ပြေလဲအောင်ရှင်းလင်းပေးနိုင်ခြင်းစသောဥကိုရင်ကဤထူးခြားသောဂုဏ်ရည်ခြင်းတို့ကိုဤပြင်းတွင်တရားစခန်းတွင်ကျွန်တော်ကိုယ်တိုင် မြင့်မြင့်တွေ့လိုက်ရပါသည်အဲ့ဒီလိုဆရာဆရာမောင်ခေါ်တဲ့ဥကိုလေးရေးသားခဲ့ပြန်ပါသေးတယ်အဲ့ဒီလိုထောင်960ခုနှစ်မန္တလေးနဲ့ပြင်ဦးလွင်မှာဆရာကြီးဥပခင်ရဲ့လက်ထောက်ဖြစ်တဲ့စတင်တရားပြသခဲ့ရပြီးနောက်တစ်ချိန်ကဘာဝိပဿနာစရိယာကြီးအဖြစ်ကဘာသူကဘာသားတွေကိုတရားဓမ္မများသင်ကြားပေးရလိမ့်မယ်လို့ ဆရာကြီးဥပခင်ဟာအင်ဂျင်မင်တော်ရဝေဘူးဆရာတော်ကြီးထံမှာဒုံလဘဝစ်စင်1965ခုနှစ်မှာပဲနိုင်ငံသားတို့တွားရောက်သာသနာပြုလိုတဲ့ဆန္ဒပြင်ပြနေခဲ့ပါတယ်အိန္ဒိယမဟာဘောဓိပင်ရှင်ပြင်မှလုပ်ငန်းစခြင်းပြီး တကဘာလုံးပြန့်နှံ့သွားစေခြင်းတဲ့အကြောင်းအိန္ဒိယမှာတရားပြဖို့အလွန်အားကိုးရတဲ့တပည့်ကြီးဦးဂွင်ကလည်းရှိနေပြီဖြစ်ကြောင်းဝေဘူးဆရာတော်ကိုရှောက်ထားခဲ့ပါတယ်ဝေဘူးဆရာတော်ကြီးကလည်းအားပေးစကားများပြန်လည်မိန့်ကြားချီးမြှင့်ခဲ့ပါတယ် ဆရာကြီး ဥပခင်ကို American, ဥရောပ, India နဲ့တီရိလင်္ကာတို့မှာလာရောက်တရားပြသပေးဖို့ဖိတ်ကြားကြတဲ့အခါဆရာကြီးက India ကို
ဆရာမတော်များတွင်ဥချစ်တင်ဥကိုရင်ကားတို့နဲ့အတူသွားရောက်ဖို့ကြိုးစားစီစဉ်ခဲ့ကြပါသေးတယ်။ဒါပေမဲ့အဲ့ဒီခေတ်အဲ့ဒီကာလအခြေအနေအကြောင်းအမျိုးမျိုးကြောင့်ဆရာကြီးဥပခင်ရဲ့အိမ်မက်တီဟာရုပ်လုံးပေါ်မလာနိုင်ခဲ့ပါဘူး။1969ခုရန်ကုန်မြို့မကိုလန်းကဥကိုရင်ကမိသားစုနေအိမ်မှာအိန္ဒိယတန်ကျိုးစာရောက်လာပါတယ်။ဘုံဘီမြို့မှာရှိနေတဲ့ဥကိုရင်ကရဲ့မိခင်ကြီးတော်တော်နေမကောင်းဖြစ်လို့အိန္ဒိယကိုလိုက်မသွားခင်ဥကိုရင်ကဟာဆရာကြီးဥပခင်ကိုတွားရောက်ပူဇော်ကြတော့ပြီးမေတ္တာခံယူပါတယ်။မိခင်ကြီးကိုအကောင်းဆုံးဆေးဝါးများဖြင့်ကုသပါအမွန်မြတ်ဆုံးကုသိုလ်အဖြစ်ဝိပဿနာကမ္မထံတရားလေးကျင့်သုံးပူဇော်ပါလို့ဆရာကြီးဥပခင်ကဩဝါဒပေးလိုက်ပါတယ်ဥပခင်ကိုမရှိရှုံဘာကိပရမ္ပရာမဲ့မနအာရှရီဘနာရေတော့တော့အမေရောဂျီဝန်တော့အာရှရီဟောကနာတဲ့အဲ့ကမ်မလာကိုသူစောကမ်ကျန်ကရစူယာဘူလ်ကရကဘူအဲ့ကဒစ္စတန်ကရေပြီးနောက်ဆရာကြီးလက်မှတ်နဲ့ပုံနှိပ်ထားသောတာဝန်လွှဲအပ်စာတစ်စောင်ကိုလည်းပေးပါတယ်ဆရာကြီးဥပခင်ကတပည့်ဖြစ်သူဥကိုရင်ကအာပရိယတ္တိနဲ့ပရိပတ္တိနှမျိုးလုံးတင်ပြပြီးဖြစ်လို့တခြားသူများကိုပြန်လည်တင်ပြနိုင်စွမ်းရှိတဲ့အကြောင်းပါ။နောက်အခါဓမ္မဂီရိဝိပဿနာသုတေသနာဌာနပါဠိစာပေပုံနှိပ်ထုတ်ဝေရေးနဲ့ပိဋကတ်သုံးပုံ CD-ROM ထုတ်ဝေရေးတို့ကြီးမားကျယ်ပြန့်စွာအောင်မြင်ထမြောက်စေမယ့်ဗီဇမျိုးစည်းတွေဟာအဲ့ဒီတာဝန်လွှဲအပ်စာထဲမှာကိန်းအောင်ပါဝင်လာတာကိုဥကိုရင်ကမသိနိုင်ခဲ့ပါဘူး။ဒါပေမဲ့ခွဲခွာကြကန်ဒီအချိန်မှာအလွန်တရာထက်တန်ကြီးမာတဲ့မေတ္တာစိတ်နဲ့ဆရာကြီးဥပခင်ပြောခဲ့တာကတော့ဥကိုရင်ကရဲ့နားထဲရတဆင့်ရင်ထဲကိုအတန်သွင်းထားလိုက်သလိုဝင်ရောက်သွားခဲ့ပါလေ။အဲ့ဒီလိုပြောလို့ဆရာကြီးကမချောင်းနဲ့ကွာမြို့သွားဖို့